Alon Mingala Bashi. Jamagado. Kulatamaka twitwe twin mucho ye. Yamanangan sanya tukusle, no li his apipare. Jamanine, a yeji lare, a tukusle down go tensang in yama. Mima bidu ludune, see long in yusa to yadi jango. A kulo nitiku ching. Zenawaila liyani ma chayang me. Kunasali nimya. Yamalula yinigo yado me chima. Pyoja chimare. Dilo mu chili de down go yudaga. Mima bidu ludugu. Jama. ทูลีซาจิญโญโลผิดไปนาเกมุนไนอปีเกเซยีเนี่ยเปลี่ยนแปลงทุทองยีอลุติลุตงะไซโคลนมุนไนตันจาผิดยะเดเปสีซงชุงมุดิวีธนาริโกจ่อลั่วผู้อั่วจิมะญะมาปีดูลูตุอโซยะตาวินชีดูดิเนอตุอนิกะลุกไกแค่ไปเอรี่อตุยจงโกอเมอแมยะณีไปญะมาปีดูลูตุเยตัตติเพ็ดติดีโมคราซีพอทาชีเดเนเนกากายงจีโจปั้นผู้ မြန်မာအမျိုးသမီးတွေနဲ့လူငယ်တွေရဲ့ခေါင်းဆောင်မှုစွန့်ရည်တွေကအခြားသူတွေကိုပါအားသက်စေပါတယ်အားကျစေပါတယ်မြန်မာအရေးကိုဖြည့်ရှင်ဖို့ကြိုးစားတဲ့အခါမှာပီတူလူတုကပဲဦးဆောင်တာမျိုးဖြစ်ရပါမယ်ဖြည့်ရှင်တဲ့အခါမှာလဲမြန်မာပီတူလူတုရဲ့ဆန္ဒမြန်မာလွတ်လပ်ရေးခေါင်းဆောင်တွေလူလာတဲ့စီးလုံးညီညွတ်မှုဒီမိုကရေစီခွင့်တူညီမျှမှုတရားမျှတမှုကိုပိုင်ပြဌာန်းခွင့်စတဲ့အခြေခံမှုတွေကို ထင်ဟချုံကုန်နိုင်ဆိုင်ရှိရပါမယ်မြမတမိုင်းတလျှောက်လုံးမှာစင်ကုန်မှုအပြည့်ရှိခဲ့ပါတယ်ဒီနှစ်အတွင်းမှာခြေကွဲဖွဲ့ရကောင်းတဲ့အကြံဖတ်မှုတွေပြီးခဲ့တဲ့ရက်အနည်းငယ်ကဖြစ်ခဲ့တဲ့အရက်သားတွေဆုံးမှုတွေပါပါဝင်အရက်သားတော်တော်များများအသက်ဆုံးရှုံးခဲ့ရပါတယ်မြမဒီမိုကရေစီအနာဂတ်အတွက်လူထုဗဟိုဖြူဖွံ့ဖြိုးတိုးတက်ရေးအတွက်မျှဝေပိုင်ဆိုင်တဲ့တာယာဝါပြောမှုအတွက်လူအများ
ြီးတသက်မဟုတ်ပါဘူးကျမအနေနဲ့ပဏိပကတန်တင်တဲ့အထူးတစ်ဖြစ်ထိခိုက်လွယ်ဆုံးပြည်သူတွေကိုပါအားလုံးကိုဂရုတစိုက်နားထောင်နေပါတယ်ဆက်ပြီးတော့လဲအားလုံးစီကနေလှိလာတင်ယူသွားမှာပါကွဲပြားခြားနားတဲ့မြမလူအဖွဲ့အစည်းအတီတီကဘလို့အမြင်သဘောထားမျိုးတွေရှိကြလဲညတာမှုရှိပြီးလူအဖွဲ့အစည်းပေါင်းစုံပါဝင်မှုရှိတဲ့ရေရှည်တည်တံ့ခိုင်မြဲတဲ့အနာဂတ်တစ်ခုကိုမြမပြည်သူလူထုကဘလို့တည်ဆောက်ဖို့မျှော်မှန်းထားလဲစတာတွေကိုကျမကိုယ်တိုင်ကိုကြနားလဲချင်ပါတယ်လာမယ့်နှစ်သစ်မှာမြမပြည်သူပြည်သားတွေအဆာဆာအယားယားအဆင်ပြေချောင်းဝေပါစေဘေးပရာကင်းဝေးပါစေတရားမျှတမှုရှိပြီးငြိမ်းချမ်းတဲ့နိုင်ငံရေးနှီးလန်းအရာဖြည့်ရှင်မှုဖြင့်ရှေ့သို့လှမ်းသက်နိုင်ပါစေ2020ခုနှစ်ကိုကျူးဆူတဲ့နေရာမှာကျမတို့ကုလသမဂ္ဂအတွင်းမှုချုပ်မှတ်မှတ်တတလေးပြောခဲ့သလိုပါပဲခက်ခဲကြမ်းတမ်းမှုဆိုတာပိုကြီးမြတ်တဲ့အရာတွေရစေဖို့အကြောင်းဖြစ်ပါတယ်ပိုစည်းလုံးကြစေဖို့အကြောင်းဖြစ်ပါတယ်အလုံးအတွက်ပိုကောင်းမွန်တဲ့အဖြေတွေကိုညီညွတ်စွာရစေဖို့အကြောင်းဖြစ်ပါတယ်ကျမတို့လူသားမျိုးနွယ်တွေအောင်မြင်နိုင်တဲ့အရာတွေကိုယုံကြည်ရင်းနဲ့အတူတကွရှေ့ချီတက်စေဖို့အကြောင်းဖြစ်ပါတယ်2020ခုနှစ်ကိုစိတ်ခွန်အားအတိတ်တဖန်ပြန်လဲဖြစ်တည်တဲ့နှစ်ပြန်လဲထူထောင်ရင်းနှစ်ဖြစ်အောင်အတူကြိုးပမ်းကြပါစို့လို့ပြောကြားချင်ပါတယ်